မလေးရှားနိုင်ငံကိုမြန်မာလုံသားတွေမကြခင်မှာပြန်လဲဆေးလွတ်တော့မယ်လို့လုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအမြင့်နဲ့အတွင်းဝင်ကပြောပါတယ်ဒီသတင်းကိုတော့စုမုံအောင်ကပေးပို့ထားပါရှင်မလေးရှားနိုင်ငံကိုမြန်မာလုံသားတွေဆေးလွတ်ဖို့အတွက်အစိုးရကနေအေဂျင်စီတွေနဲ့ဆွေးနွေးမှုတွေလုပ်နေပါတယ်အဲ့ဒီလိုဆေးလွတ်ရမှာအေဂျင်စီတွေဘက်ကနေမြန်မာလုံသားတွေကိုကောင်းမွန်တဲ့လုပ်ငန်းခွင်တွေမှာထည့်သွင်းဖို့ပြဿနာဖြစ်ပေါ်လာရင်ဖြေရှင်းဆောင်ရွက်ပေးဖို့လုံသားတွေအတွက်လောက်ခလာစာကိုတန်းကြမှုမရှိပဲမိသားစုတွေကိုဘဏ်ကနေတဆင့်ပြန်လည်လွှတ်ပြောင်းပေးဖို့အမြဲတမ်းအတွင်းဝန်ကတိုက်တွန်းခဲ့ပါတယ်။ဒါအပြင်လုံသားဆီလွတ်တဲ့အခါမှာအချိုးရကတတ်မှတ်ထားတဲ့အမြင့်ဆုံးစင်းလုံးဖြစ်တဲ့ဒေါ်လာ650တဲ့ရောက်ယူဖို့ဝန်ဆောင်ကမြည်ပဲပို့တာလေးလဲဆောင်ရွက်ဖို့အမြဲတမ်းအတွင်းဝန်ကပြောဆိုထားပါတယ်။ဝေကြီးကလည်းပြောကြဖွင့်ပေးပါမယ်လို့ပြောတာဒါဖွင့်တာပါနော်။သို့တော့သူကပညာကျမ်းမှာကလည်းဒီကော်မတီကသုံးချက်ခဲ့တာဒီတိုင်းတိုင်းပေါ်တော့ဒါကော်မတီတည်းဝင်ပြန်နေရမှာတင်းတဲ့တိုင်းတော့ကော်မတီဖွင့်ပြပါခင်ဗျာဆိုတဲ့တိုင်းလေအေဂျင်စီကလည်းသူနေခဲ့တယ်အေဂျင်စီကလည်းဒီလိုပလန်နဲ့ကလေးတူပြပါလေနောက်ကြခုနောက်ကြတဲ့ကတနေ့ကတော့တာမန်ကြီးကိုခုနကကျတော့တာမန်ကြီးရဲ့သဘောထားအဒီယာဒီလိုရှိပါတယ်ဆိုတော့မှဟိုမှာအဆင်ပြေတာလေမနိုင်ငံမှာလောက်ကန်နေတဲ့ပြည်ပလောက်ကန်ရှာဖွေအေဂျင်စီပေါင်း250ကျော်လောက်ရှိနေပြီးမလေးရှားနိုင်ငံကိုလုံသားဆီလွတ်တဲ့အေဂျင်စီပေါင်းဟာ100နီးပါးခန့်ရှိနေပါတယ်မလေးရှားကိုလုံသားဆီလွတ်မှုတစ်နှစ်လောက်ပြည့်ပင်ထားတာကြောင့်အရင်ဆီလွတ်ဖို့ကြံနေတဲ့လုံသား300ကျော်ရှိနေပြီး80ကျော်ကိုဆီလွတ်လိုက်ပြီလို့အများအားအတွင်းဝန်ကပြောပါတယ်မလေးရှားကတရားလို့လုံသားဆီလွတ်ခွင့်ပြုလိုက်ပြီဆိုရင်တော့ကျွန်တော်တို့အေဂျင်စီတွေအနေနဲ့စနစ်တကျဝန်ကြီးဌာနရဲ့လမ်းညွှန်မှုနဲ့ကျွန်တော်တို့ဆီလွတ်နိုင်ပြီဖြစ်တဲ့အတွက်လုံသမားအများရဲ့ညွှန်ညွှန်မှုကလည်းစိတ်ချလက်ချနဲ့သွားလာနိုင်ပြီးတော့ကျွန်တော်တို့ကလည်းဒီအပေါ်မှာလောသားများရဲ့ဒုံကျုံမှုလောကလာတာမှန်ကန်စွာရရှိမှုစိတ်ယုံလို့ယုံမှန်ကန်မှုတွေကိုကျွန်တော်တို့ဘက်ကလည်းရခင်ရတဲ့ပူပြီးတော့အာယုံဆိုင်ပြီးကျွန်တော်တို့လည်းကြိုးစားပြီးတော့ဥဆောင်နေဆိုလို့ရှိရင်တော့ဒီမာကိုဈေးဘက်ကလည်းရွက်ကြမယ်ပြင်ကျွန်တော်တို့နိုင်ငံရဲ့လှုပ်လှဲ့မဲ့ရှားပါမှုပြဿနာကိုလည်းကျွန်တော်တို့တစ်ဖက်တစ်လမ်းကဖြေရှင်းနိုင်ပါပါလူသမားတွေကိုဆေးလွတ်တဲ့အေဂျင်စီတွေအနေနဲ့လူသမားတွေနဲ့ပတ်သက်ပြီးကိစ္စဝဝကိုတောင်းရင်ယူရမှာဖြစ်ပြီးတည်ဆုံသွားရင်တော့ရောချင်းငွေကိုခံစားဝင်ရှိသူကိုသာလွှဲပြောင်းပေးရမယ်လို့လူသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကညွှန်ကြားရေးမှူးချုပ်ကပြောပါတယ်လူသမားတွေရောက်နေတဲ့ဌာနမှာတော့ပြောလို့ပြည့်စုံပြောလို့မရပါဘူးအားငါတို့လည်းပြီကွာနော်ဒီတိုင်းနဲ့မင်းကသွားလို့ရတယ်တော့ပါတယ်တောင်းကြည့်လိုက်အဲ့တော့ကိုရတဲ့လူသမားကြီးဟလာစနေရှိတဲ့လူသမားလားစီကကျဲလူသမားလားဘယ်ရမလားကောင်းလားတရားအင်တာဗျူးလို့လုပ်ပါမယ်ဒါဆိုဖြစ်ရရင်ကမ္ဘာတောင်ရှိတော့ဟုတ်တယ်အဲ့လိုပြောတော့ကျွန်တော်ပြောလိမ့်မယ်နော်ဒီကြီးရလားကျွန်မလူတက်ပြီးဘာသာပြောလဲဆိုင်းမပြောပါနဲ့မလေးရှားနိုင်ငံကိုလုံသားဆီလွတ်ရင်းနဲ့ပတ်သက်လို့လုံသမားညွန်ကြားမှုဦးစီးဌာနနဲ့မလေးရှားကိုလုံသမားဆီလွတ်နေတဲ့အေဂျင်စီတွေဒီဇင်ဘာလ24ရက်နေ့ကရန်ကုန်မြို့နယ်လုံသားကျောင်းကျင်ဖွံ့ဖြိုးမှုတင်းတန်းကြောင်းမှာဆွေးနွေးခဲ့ပါတယ်ကျွန်တော်ကစုမှုအောင်ပါလုံသားရဲ့ဘယ်လိုသာပြတ်ပြတ်ပါ